อ๋อโอเคပါခင်ဗျာကျွန်တော်တို့ဒီဘက်ပေါ့เนาะဒီကလေးတွေมาဖြစ်တဲ့ဟာเนี่ยပတ်သက်ပြီးရှင်းပြရတော့ကလေးတွေကအများဖြစ်တော့ခဏခဏဖြားကြရပေါ့เนาะပြီးရင်နှာစီးတဲ့ချောင်းဆိုးတယ်ဒါပေမဲ့အဲ့လိုနှာစီးချောင်းဆိုးတိုင်းလဲသူကအဆုတ်ရောင်ရောဂါတော့မဟုတ်ဘူးပေါ့เนาะဒါပေမဲ့သူကအဲ့လိုနှာစီးချောင်းဆိုးရဖြားရင်ဆိုအများဖြစ်ဒီ virus ပိုးလို့ bacteria ပိုးလို့ဝင်တာဖြစ်တဲ့အတွက်သူကအဆုတ်ထဲကိုလည်းပိုးတွေဝင်တာရောရှိရပေါ့เนาะပိုးဝင်ပေမဲ့ခဏနဲ့ပြန်ပြောက်သွားရင်ရှိရင်တော့ကျွန်တော်တို့ကတာမန်ပေါ့เนาะအေးမိဖြားတာအများပါတယ်ပေါ့နော်အဆုတ်ပိုးဝင်တယ်ပေါ့အဲ့ဒါကနမိုနီယာတော့ပေါ့နမိုနီယာဖြစ်ပြီဆိုရင်တို့ကဒီအဲ့ဝင်တဲ့ပိုးတွေပေါ့ဘက်တီးရီးယားပိုးတွေဗိုင်းရပ်စ်ပိုးတွေမှုပိုးတွေအောင်ရှိတတ်တယ်ပေါ့နော်အဲ့ပိုးမျိုးမျိုးကြောင့်တို့ကအဆုတ်ထဲကိုဝင်သွားပြီဆိုအဆုတ်ထဲမှာရှိရင်တို့အသက်ရွယ်၄၈လေးရှိရပေါ့အဲ့၄၈တွေကရောင်လာတယ်တချို့ဆိုပြည့်တဲ့ဓာတ်တွေပါရှိတယ်ပေါ့နော်အဲ့လိုမျိုးရောင်လာဆိုတို့ကအသက်ရှူကခက်လာတယ်ပြီးရင်အဲ့ရအဆုတ်ပိုးအဲ့တော့မှတကယ်နမိုနီယာဆိုပြီးပြဿနာပေးတာပေါ့နော်တို့ကအခုတကယ်အဲ့လိုနှာစီးချောင်းဆိုးဖြစ်တာနဲ့ဒီနမိုနီယာနဲ့ဟိုအဓိကကတော့ကလေးမိဘတွေပေါ့ခွဲနိုင်စေချင်ဘယ်ချိန်မှာဆေးကောင်းအောင်ဖြစ်မနေသွားလဲဆိုတာသိစေချင်တော့เนาะဒီအကြောင်းလေးပြောပြတယ်เนาะအဲ့တော့ဘာလက္ခဏာတွေတကြလဲပေါ့အရင်ဆုံးဖျားတယ်ချောင်းဆိုးတယ်ပေါ့เนาะပြီးချောင်းဆိုးတယ်အများကြီးချွဲထွက်တယ်ချွဲကျက်တယ်ပေါ့เนาะအဲ့ဒါဆိုရင်နည်းနည်းသတိထားတော့ပဲကလေးကရိုးရိုးဖျားပြီးချောင်းဆိုးတာမဟုတ်ပဲနမိုနီယာဖြစ်နေတာပေါ့အဲ့မှာနမိုနီယာဖြစ်ပြီဆိုဘာဖြစ်လဲအဓိကတော့အသက်ရှူမြင်လာတယ်အသက်ရှူရအရင်နဲ့မတူနော်မြန်လာရဲ့ခက်တယ်ပြီးရင်အဲ့လိုမြန်လာရဲ့ခက်လာရင်မောလာဆိုရင်သူကအစာရင်ပိုင်းမဝင်တာဖြစ်တယ်အဲ့ဒါကိုအဲ့လိုဟာမျိုးအိမ်မှာပဲကိုရီးယားနော်အိမ်မှာပဲပြုစုကူတာနေရဆိုရင်သူကအဲ့လိုအရန်ဆိုးလာရပေါ့နော်လိုအပ်တဲ့ကူတာမှုပြည့်ဝမရပဲအရန်ဆိုးလာဆိုကလေးကပြာသွားတာအောက်ဆီဂျင်တွေကျသွားတာတချို့ဆိုတက်တာတွေအသက်အန္တရာယ်ထိခိုက်တယ်ဖြစ်နိုင်တယ်ဆိုတော့နမိုနီးယားကဒီကလေးမှာမပေါ်ရမယ့်ရောဂါပဲဖြစ်တယ်ပေါ့နော်ပြီးတော့အသက်ရှူမြန်နေဆိုတော့သူကဘယ်လောက်မြန်လဲပေါ့မြန်လဲဆိုတာပုံမှန်အပြင်းဆိုတော့ကျွန်တော်တို့ဒီဆရာဝန်တွေကပေါ့ကလေးတယောက်တက်ရှူမြင်မြင်ဆိုကျွန်တော်တို့10မိနစ်နဲ့ဘယ်နှခါရှူလဲဆိုတာကိုထိုင်းကြည့်ပြီးတိုင်းမျိုးကြည့်တာများတယ်ပေါ့နော်အဲ့တော့ကလေးရတဲ့အသက်ရှူနှုန်းကဟိုဟိုအသက်ရွယ်လိုက်နည်းနည်းလေး꿰တာဆိုတော့လေဥပမာ2လောက်ကလေးဆိုရင်သူအချိန်40လောက်ရှူနေဒါအရင်မြန်တယ်လို့ပြောလို့မရဘူးပေါ့ဒါပေမဲ့10မိနစ်ကိုသူအချိန်60လောက်ကျော်လာဆိုတော့မြန်လာပြီပေါ့နော်အဲ့လိုပဲဒီတစ်နှစ်ယောက်ကလေးဆိုလည်း50ကျော်ကျော်လာပေါ့အဲ့တနည်းကလည်း9နှစ်ကလေးဆိုရင်တော့40ကျော်လာရင်မြန်လို့ပြောရရပေါ့နော်အဲ့တော့ကိုကဒီဟာလေးမှတ်ထားပြီးကိုကလေးအသက်နဲ့အိမ်မှာလည်းသူစောင့်ကြည့်လို့ရတယ်ပေါ့တေချာမတိုင်းနိုင်တော့ကြံပြင်းရမယ်မြန်လာတယ်ကလေးအသက်ရှူကကျက်လာတယ်ထင်ရင်တော့ဒီဆေးရုံကိုသွားတဲ့နေပေါ့နော်ဒါမှမဟုတ်လေဆေးခံကျန်းမာရေးဝန်ထမ်းတွေပြတဲ့နေပေါ့နော်ဒီမှာဒါ ấy ဆိုရင်ဒီအဓိကတော့ပေါ့နော်ဒီနောက်တစ်ခုကဒီကျွန်တော်တို့ဒီအဆုတ်ရောင်ယောဂမှာအသက်ရှူမြန်အောင်နေမကောက်ဘူးပေါ့နော်ဒီလက္ခဏာလေးတွေပြရတဲ့ကိုယ်ကလေးရင်ဘက်ကလည်းဒါမျိုးလေးမြင်ပူသွားရင်ကြည့်တတ်ထားရင်တော့အဆင်ပြေတာပေါ့နော်ကျွန်တော်ဒီမှာဗီဒီယိုကလစ်လေးနည်းနည်းဖွင့်ပြမယ်တွေ့လားဒီမှာဒီနံ့ရိုးကြားထဲမှာဒီကြွက်သားလေးခြိုက်နေတာဒါအသက်ရှူရခံရအထဲရအဆုတ်ကတခုဖြစ်နေရပါတာပေါ့နော်ပြီးရင်အဲ့လိုနံ့ရိုးကြားထဲမကဘဲနဲ့ဟိုကဒီလိုမျိုးနံ့ရိုးရဲ့ဒီအောက်ခြေနားလေးမှာလည်းဒီလိုမျိုးခြိုက်ဝင်ပြီးရှူနေရတယ်လို့ရှိရပေါ့နော်ဒီလိုမျိုးဆိုရင်အသက်ရှူလည်းမြင်တယ်ဒီလိုမျိုးလည်းခြိုက်နေတယ်ဆိုတော့ဒါကဒီအသက်ရှူလမ်းကြောင်းနဲ့အဆုတ်မှာပြဿနာတက်နေပေါ့နော်နမိုနီးယားဖြစ်နိုင်နေပြီပြီးတော့သွားပြတင်တယ်ပေါ့နော်ဒီဆေးကောင်းအောင်ချက်ချင်းအဲ့တော့အဲ့ဒီနမိုနီးယားဖြစ်ဒီဖြစ်စီဒါမှမဟုတ်လည်းမဖြစ်သေးပဲနဲ့ဒီတိုင်မဲ့ကလေးတွေကနှာစီးချောင်းဆိုးဖျားနာရဆိုရင်ပေါ့အိမ်မှာဘယ်လိုစူးကြရမလဲပေါ့အဓိကတော့ဒီဆရာဝန်လက်လမ်းမမီသေးဘူးပေါ့နော်ဒါမှမဟုတ်လည်းကျမရဲ့ဝန်ထမ်းတွေချက်ချင်းမသွားနိုင်သေးဘူးဒါမှမဟုတ်လည်းလိုချင်မှလည်းလိုမယ်လို့ထင်ရင်တော့တတနေရင်တော့အိမ်မှာလည်းစတူလို့ရတာပေါ့အဓိကတော့ကလေးတွေကနမိုနီးယားဖြစ်တဲ့ကလေးတွေကဖြစ်လဲဆိုတော့စဖျားတတ်တယ်ဒါပေမဲ့တချို့ကလေးတွေမှာသေချာမှာမဖျားရပဲဖြစ်ဖျားပြီးဖျားကြိုက်မှာပဲဖြစ်ဖြစ်ဒီအသက်ရှူရမြန်လာရရင်ဘက်တွေခြိုက်လာဆိုတော့ဒါနမိုနီးယားဖြစ်နိုင်တယ်ပေါ့နော်ဒီကတော့အစောပိုင်းမှာဖျားရင်ဆိုရင်ဒီအိမ်မှာဒီအိမ်ထွန်းတိုင်းပေါ့နော်အစာဝင်အောင်ရွှေအရည်များများတိုက်ပေါ့နော်ကိုပူတာများရင်အန်တိုင်းပါရှိတဆားလေးတိုက်နောက်ပြီးတော့အပါစီတမောကတော့ဒီဆရာဝန်ညွှန်ထားတဲ့အတိုင်းဒါမှမဟုတ်လေအိမ်ကျမဝန်ထမ်းဒီတရားရောက်ပေါ့နော်ညွှန်ထားတဲ့အတိုင်းတိုက်ထားလို့ရတယ်ပေါ့အိမ်မှာပါစီတမောလောက်ကတော့ပြီးရင်ချောင်းဆိုးတော့ဒီချွဲပြော်သေးလေဒီမင်းမြန်ဆက်တယ်ပြီးတိုက်ထားလို့ရတယ်ပေါ့နော်နောက်တစ်ခုကဒီကျွန်တော်တို့ဒီနာစီချောင်းဆိုးဖျားရဲ့ကိစ္စမှာတာမန်ဖျားရဲ့ကလေးဆိုဖျားကြအောင်ရေဘက်တိုက်ကြရပေါ့နော်ဒီအသက်ရှူမြန်နေတဲ့ကလေးကိုကလေးဖျားနေတဲ့အသက်ရှူကနေဆိုရင်ရေပတ်မတိုက်ပါဘူး။ဘာလို့ဆိုတော့ရေပတ်တက်လိုက်တဲ့ခါကျအဲ့ရေအေးရလေးပူလာပြီးကလေးကချမ်းသွားတဲ့အချိန်မှာသူအဲ့လိုဒီဒီဟာဒီလက္ခဏာကြီးပိုဆိုးတက်တဲ့အတွက်ပေါ့နော်။ပုံမှန်အဖြစ်တော့အသက်ရှူမြန်နေအသက်ရှူရတဲ့ချောင်းဆိုးရတဲ့ပတ်သက်တဲ့ခါမျိုးဆိုရင်တော့ဖျားကိုရေပတ်မတိုက်ပဲနဲ့ဆေးပဲတိုက်ပေးပေါ့နော်။နောက်တစ်ခုကတော့ဒီနှာခေါင်းတချို့ကြောင့်ဒီအသက်ရှူရခက်တောင်မှနှာခေါင်းပိတ်တာကိုချက်ချင်းမကူပဲပြစ်ထားလိုက်တဲ့အတွက်သူကကလေးတွေကလည်းနှာခေါင်းပိတ်ရင်ပတ်သက်နဲ့ရှူတတ်တယ်။နည်းနည်းလေးအသက်လေးရလာမှာပတ်သက်နဲ့ရှူတတ်တာဆိုလေဒီနှာခေါင်းပိတ်လာရင်ဟိုသူနှစ်ဆောက်ပုံပြီးအသက်ရှူရခက်ပြီးမောသွားရရှိတဲ့အတွက်ဒီနှာခေါင်းမပိတ်အောင်လည်းယူဆဖို့လိုရပေါ့နော်။အကြမ်းများဖြစ်တော့ဒီနှာစည်းပြောက်ဆိုးတိုက်ထားရပြီးတော့နှာခေါင်းတွေကိုဆက်ချလိုက်ရပေါ့နော်။ရည်လေးပူလေးရှိရပေါ့အဓိကအပြင်တော့အဲ့ဒါအစာရည်ကြီးလေး
ဖြစ်တာများရယ်ကလေးတန်းအရင်ရှိပေါ့နော်ဒီကျွန်တော်တို့ဥမာ physiotherapy ဆိုတာအသုံးများဟာဒီရှိရယ်ပေါ့နော်အဲ့လိုအဲ့တော့ဒီစားအဲ့နှာခေါင်းထဲကိုလည်းနှာခေါင်းစကြစီကြီးချပေးပြီးနှာခေါင်းအသက်ရှူလမ်းကြောင်းကိုပွင့်အောင်အိမ်မှာလောက်ထားလို့ရတယ်ပေါ့နော်ဒါတော့ဒီနီမိုနီးယားအရင်ဆိုးမလာခင်နီမိုနီးယားဟုတ်ဖို့မသိခင်ပါပေါ့နော်ကလေးတွေချောင်းဆိုးချွတ်ကျက်တယ်အသက်ရှူတာနည်းနည်းလေးခက်ခဲရာရှိရယ်ဆိုရင်ဒါအိမ်မှာဒီအဓိကတော့ဒါလေးလောက်ထားဖို့မျိုးပေါ့လောက်ထားပြီးရင်ကျွန်တော်တို့အဓိကစောင့်ကြည့်ရမှာတော့ရှေ့မှာပြောခဲ့တဲ့လက္ခဏာပေါ့နော်အဲ့လက္ခဏာတွေတွေ့ပြီဆိုရင်တော့ကျွန်တော်ဆေးရုံစီကံကိုတောင်းဖို့လိုတယ်ပေါ့ဒါနီမိုနီးယားဖြစ်လာတာပေါ့နော်အမအဲ့တော့ဘယ်ချိန်မှာအချိန်ကပြောင်းလို့လို့ဆိုကိုယ်ကလေးကဒီတိုင်းပဲဖျားတာချောင်းဆိုးတာအပြင်အသက်ရှူတွေကျွန်တော်တို့လည်းမြင်ရလာရပေါ့နော်10မိနစ်တွေရမ်းမြင်လာတယ်ပြီးရင်ရှင်ဘက်တွေခြိုက်လာဆိုရင်ကြည့်လိုက်ပါပြီးရင်သူရမ်းမောနေလာဒါမှမဟုတ်အစာရေမဝင်တော့ဘူးလားဒါမှမဟုတ်အဲ့ဒါဆိုးတယ်ပေါ့နော်ကိုယ်ကဒါရီကိုလွတ်သွားလို့ဒါမှမဟုတ်လေချက်ချင်းဆေးရုံစီကံမသွားနိုင်လို့ပေါ့နော်ရှာလို့မရတဲ့နေရာရောက်နေဆိုရင်ဒီအဆင့်တွေရောက်လာရင်ဆိုတော့တခုခုအကူအညီပေါ့နော်ကျမရဲ့ဝင်တဲ့အကူအညီရောက်ရှာလို့ရှာရပါဆိုမိန်လာတာကြီးပေါ့နော်ပြာလာတာကြီးရှိမှဖြစ်လာနိုင်တာပေါ့နော်အဲ့တော့အဓိကတော့ကျွန်တော်တို့အိမ်ဆေးရုံစီကံကိုဘာလို့သွားရလဲဆိုတော့ဒီလိုအခြေအနေဖြစ်လာလို့ဆိုကျွန်တော်တို့အသက်ရှူလာအကူအညီလိုတဲ့အတွက်ဆေးရုံစီကံမှာဆိုဘာရလဲဆိုကျွန်တော်တို့လိုအပ်ရင်အောက်ဆီဂျင်ရနိုင်တယ်နောက်တစ်ခုကကျွန်တော်တို့ဒီဟိုအသက်ရှူလမ်းကြောင်းကိုလည်းပွင့်သွားအောင်ကျွန်တော်တို့အိမ်မှာလိုရမလို့ရဒီဆေးအငွေ့ရှူလာရပါရလဲဆေးရုံစီကံမှာရနိုင်တာပေါ့နော်နောက်တစ်ခုတော့အဓိကကျွန်တော်တို့ဒီဘက်တီးရီးယားတွေပါဝင်တယ်ပေါ့နော်ပိုးတွေဝင်တယ်ဆိုရင်အဲ့ဒီဟာကိုပျောက်စေတဲ့ကျွန်တော်တို့ကဒီအသက်ရှူလမ်းကြောင်းအကူအညီတဲ့ပြင်ဒီပိုးတွေကိုတတ်ဖို့လိုတာပေါ့နော်အဲ့တော့တစ်ခါလေတောက်ဆင်းတဲ့ရရမယ်နမိုနီးယားပြင်းထန်တဲ့ဟာမျိုးဆိုရင်ကျွန်တော်တို့ကထိုးဆေးလိုတာပေါ့နော်အဲ့တော့ထိုးဆေးပိုးတက်ဆေးထိုးဖို့ဆိုရင်လည်းဒီမှာဆေးရုံစီကံမှာအဆင့်တရာဆိုတာဒီလိုအဆင့်တွေမှာဒီလိုအခုပြရတဲ့လက္ခဏာမျိုးနဲ့အဆင့်တွေမှာဆေးရုံစီကံကိုသွားအဆင့်ပြင်းတဲ့အခြေအနေမျိုးသွားခိုင်းတာပေါ့နော်အဲ့ဒါကိုအိမ်မှာပဲတက်တာလို့တက်တာနဲ့ပြုစုနေအသက်အန္တရာယ်ထိခိုက်နေတာပေါ့နော်ဒီကဘယ်အချိန်မှာအိမ်မှာကုလို့ရပြီဘယ်အချိန်မှာဆေးကံသွားရမလဲသိလို့အရေးကြီးတာပေါ့နော်အဲ့တော့အဓိကတော့နမိုနီးယားအထိကတော့ကလေးတိုင်းဖြစ်စီမှာဖြစ်မယ်နော်ကလေးတိုင်းအဲ့လိုအဆုတ်ထဲကိုပိုးဝင်တာကြီးနှာစီချောင်းစုဖြားနာရတာဖြစ်တတ်တယ်နော်အဲ့တော့အဲ့ရလည်းနမိုနီးယားအဆင့်ကိုမရအောင်အများဖြင့်ဘယ်လိုကာကွယ်မလဲပေါ့နော်အဓိကတော့ကလေးတွေရဲ့တက်ရှူလမ်းကြောင်းကျန်းမာအောင်ထားရင်သူတို့ဘာသူကိုကာကွယ်နေတာပေါ့နော်အဲ့တော့အဓိကအိမ်မှာအလုံးပိတ်ထားပြီးတော့မီးခိုးတွေတလုံးနဲ့ဟင်းချက်တာကြီးအနက်ဆူးတာကြီးလုပ်တာကြီးပေါ့နော်နောက်တစ်ခုကတော့အဲ့ဆက်လိတ်တောက်တာကြီးပေါ့နော်အဲ့ဒီကောင်ကတက်ရှူလမ်းကြောင်းကိုထိခိုက်စေရတဲ့သူနမိုနီးယားဖြစ်စေတဲ့ဘက်ကိုပို့သွားရပေါ့နော်ပိုးတစ်ခုဝင်လာရင်သူကာကွယ်နိုင်မယ်လားနောက်တစ်ခုကတော့ကာကွယ်ဆေးပေါ့နော်ကျွန်တော်ကာကွယ်ဆေးတွေပုံမှန်ကလေးလာလိုက်ထူတယ်ပြီးရင်ဟို၃ချိန်လောက်ထူပြီးသွားရင်ကျွန်တော်တို့ဘာလုပ်လဲနောက်ပိုင်းမှာကျွန်တော်တို့ဒီဝက်သက်တို့ပါတော့အဲ့ကျွန်တော်တို့အခုလက်ရှိထိုးပြီးနေကာကွယ်ဆေးအားလုံးမှာသူကဒီအစိုးရောင်းတဲ့နမူနီးယားဖြစ်စေတဲ့ပိုးကာကွယ်ဆေးတွေအပြည့်စုံပါပါအဲ့တော့ကျွန်တော်တို့ဒီသတ်မှတ်ထားတဲ့ကာကွယ်ဆေးတွေကိုလည်းဖြစ်နိုင်တော့ပေါ့နော်ဒီနောက်ကျပြီးအစိုးရပြန်လိုက်ထိုးထားရတယ်ဆိုရင်တော့အဲ့ကာကွယ်ဆေးတွေကလည်းတခြားယောဂါတွေဖြစ်ဒီနမူနီးယားကိုလည်းကာကွယ်နိုင်တယ်ပေါ့နော်အဲ့တော့ကလေးရဲ့ကာကွယ်ဆေးတွေကိုအချိန်ကြာတိုင်းပြည့်ကြတိုင်းထိုးရင်အဆင့်ပြေပေါ့နော်နောက်တစ်ခုကတော့ဒီအဓိကတော့ပိုးဝင်လာရင်ဒီနမူနီးယားဖြစ်တဲ့အဆင့်ရောက်ဖို့ဆိုရင်ကိုယ်ခံစားလေးကောင်းနေနည်းနည်းလေးရောက်တာတက်တာတယ်ဒါမို့လေမဖြစ်ပဲကာဝင်နိုင်တယ်ပေါ့အဲ့တော့အဓိကတော့အဟာပြေဝပြီးတော့ယောဂကာဝင်နိုင်တာပိုကောင်းအောင်လို့နော်အဆင့်အဟာဖြစ်တဲ့ဟာလေးတွေပေါ့နော်ရလာတဲ့များဟာလေးကိုကျွေးရတာပေါ့တက်ပြီးတော့ကလေးငွေကင်းစားရဲ့အငယ်ဆိုလဲကျွန်တော်တို့ပါလဲဆိုတော့ဒီအမေတို့ဒီတတ်မှတ်တဲ့အတိုင်းအမေတို့ကောင်းကောင်းတိုက်တာမျိုးနော်ပြီးရင်ဖြည့်ဆက်စာကျွေးရင်လည်းဖြည့်ဆက်စာပေါ့ကလေးဆိုရင်လည်းသူတို့သက်ဆိုင်တဲ့တစားရအဟာရကုအဟာရအုပ်စုလေးပြည့်အောင်ကျွေးရမျိုးဆိုတာဒီဟာကိုကိုကာကွယ်နိုင်တာပေါ့နော်အဓိကတော့ကလေးတွေကအလုံးကကျွန်တော်နောက်ဆုံးပြောချင်တာကတော့ချောင်းဆိုးချွဲချက်တာကြီးအစုတ်ထဲပိုးဝင်တာရဖြစ်တတ်ပါတယ်ဒါရဲမပြင်းထန်ပါဘူးအိမ်မှာတင်တောက်ဆေးနဲ့ကုလို့ရတယ်ပြုလို့ရတယ်ပေါ့နော်အဓိကတော့အဲ့ရနေနမူနီးယားအဆင့်ကိုပြောင်းသွားတယ်အစုတ်ရောင်လာတယ်ဆိုရင်တော့အဲ့လက္ခဏာတွေကိုပြီးပါတယ်ကမြင်ဘူးရမယ်ကြားဘူးရမယ်သိရမယ်ပြီးရင်ဒီအချိန်မီပေါ့နော်ကုဖို့လိုတဲ့အဆင့်မှာအချိန်မီကုနိုင်ရမယ်ပေါ့နော်အဓိကတော့အဲ့ဟာတွေကိုကျွန်တော်တို့ဒီကနေဟိုပြောပြရေးအကြံပေးရပါတော့เนาะအကြံပေးပညာပေးရပါတော့เนาะဒီလောက်ပါပဲဟုတ်ဒီအကြောင်းအရော